啦，咱们聊明年的，都是明年的，批来批过，哎，都没得干多了，我那厂店呢，咱们来，老早你过完了，喏，哎，都把批拿来，啊，别嘛包的时间嘛，这样，就弄那表路不，都弄了批多了，都我老挂挂的些，喏，那你发财，啥，哎，都这多了，看见，没批到，呜，喏，啊，变税呢，啊，变，那没有变多少了，啊，变税时候包出来一千六，考的成都，咱那边留的，比如过标一点是个。喏，过臭皮蛋，屋里搞雷山来拿，没去这路啊！比这路家屋里来拿的，都罗么来拿，说都罗阿达基了。西部报道，我们罗清武一八二百罗清的所在对口呢，单笔欧洲罗梅亚乌路，西部一边也行，五星天马石岗西部围盘来的有单股，电视北京马的。西部报道，我们罗清武一八二百罗清的所在对口呢，单笔欧洲罗梅亚乌苏拉乌。第四波瑞库提的波么报对啦，阿多卡德路，西部一边也行，五星天马飘来打吧。阿美被西瓜伊木娃拉等人来对比，公司农家昂老麦熟的对口，多拉白沙、水白沙瑞古来盘里的七年瑞内不得路。西瓜伊边伢先得五二年内不露面的嘞。啥的片 BNN 的人他那个乌特昂角内对手明面干嘛表述来打吧？卢瑞古盘来用的多拉在水在瑞边家买路，是公司欧克他个用几年的啦？多拉来弄阿苗提七年的熟了，八瑞嘞。浙江市欧克塔达的米瑞泰马带看外省个外观也比，而且路瑞外马来盘里啦，把将来啥来将也瑞古，西瓜一边也行，五星天马头边水牛多的木，送体男生为本之类也昂呀。到了杨来路的盘来，比着办公嘛，广州外来路的来盘来路，只能加来个。说了，一路盘路比来把么了不？西瓜一波呀，阿拉我也研究表表。OK。အဲ့ဒါတွေလည်းကိုယ်အရင်စပြီးတော့သူတို့ဟိုအာနာသိန်းကြီးတန်းလောက်နဲ့ဒီဇာလန်ကြီးဖြစ်ကြတာလေဟုတ်တယ်မလားဆရာရဲ့နော်သူတို့အမျိုးမျိုးဘိုးဘန်းကဝင်ဆိုအဲ့နဲ့ဆရာတို့ကျွန်တော်တို့အများကြီးဆွေးနွေးခဲ့ပါတယ်ဓာပြောင်းဟောင်းကြီးလိုပဲဖြစ်နေပြီဗျာအဲ့တော့ဖြေရရင်တော့အဲ့တိုင်းပဲဖြေရမှာပဲနော်ဟန်လို့စီလို့မလို့ကြမယ်ဆိုတဲ့ပြဿနာမကြလို့ပဲခုပြန်တက်လို့ထပ်ထပ်လောက်ရမှာလားဆရာရဲ့အဲ့တော့ကျွန်တော်တို့ဆရာတို့စပြောကြတော့ကျွန်တော်ထင်တယ်ဗျာဒေါ်လာဈေးက3,000ဝန်းကျင်ပဲရှိသေးတာဟုတ်တယ်မလားနော်အရင်တော့သူတို့မသိငွေ1,300ဝန်းကျင်နဲ့သူတို့အဲ့ဖြစ်တနာလေးအကြီးဖြစ်တော့ကျွန်တော်တို့ပဲအထူးဖြင့်ကျွန်တော်အများဆုံးဆောင်းနဲ့ဆွေးနွေးတဲ့အချိန်မှာ1,500 3,000ဝန်းကျင်မှာကျွန်တော်တို့စဆွေးနွေးခဲ့ကြတာမဟုတ်လားဆရာရဲ့အဲ့တော့ကြကြသွားလားဆရာဟမ်ဖမ်းတာပဲလေဖမ်းမနေမဟုတ်ဘူးလူတော်လေးကစားတာပဲဘာလဲနောက်ပိုင်းနည်းနည်းဟလာတောင်းတဆင်ကြတော့ဘာငိုးမြင်ထွန်းတော့ဘာလို့တွေ့တယ်မလားဆရာရဟုဲ့နော်အဲအဲ့အရာတွေဖြစ်တော့ကြကြသလားဆရာဖမ်းတာပဲလေသူတို့ဖမ်းတဲ့နည်းနဲ့ပဲပြောတော့ဖန်ခဲ့တာမကြအခုထက်ကထပ်ဖြစ်တယ်ဆိုတော့ကျွန်တော်ပြောချင်တာကတိုင်းပြည်စီးပွားရေးကို comment စစ်တပ်လို့အမိန့်ပေးလို့မရဘူးဆရာအဲ့ဒါကိုပြောချင်တာကျွန်တော်ပြောချင်တယ်ကျွန်တော်ဟိုဘက်ကလည်းဆရာနဲ့ပြောဖြစ်တယ်ထင်တယ်ရေဘူးပေါက်တာမလို့ချင်းရေပါလာပဲလို့ချင်တယ်ဆိုတော့သူတို့ရဲ့ ideology ကမှားနေပြီအဲ့ဒါအခုတိုင်းတော့ဒါဘိုနေဝင်းနေရဟိုတန်းရွှေကနေသူ့အစိုးအခုထက်ကဒီကိစ္စလည်းပုံစံနှုန်းကိုတန်းတန်းချလို့မရဘူးဆရာအတဲ့နက်ကူချလာတော့တွေ့တော့တနက်နဲ့ပြန်တိုက်တော့သူတို့ရုံးနေမလားဆရာရေမရပါဘူးဆရာသူတို့ကလည်းအဲ့အဲ့ဒတာါပအဲ့ဲဒါတွေကသူတို့ကလည်းအဲ့တာပဲလုပ်တတ်တယ်လို့ဖြစ်နေတော့တချို့လည်းအဲ့တာပဲလုပ်တယ်အဲ့ဒါပဲလုပ်တတ်တာလေသူတို့အာနာရှင်ရဲ့အမိန့်သွင်းပြီးအဲ့ဒါပဲလုပ်ပြီးလူတွေကိုဘာဖြစ်မလဲဖမ်းမယ်အဲ့ဒီအာနာရှိတဲ့လူတွေကခုနလုပ်ပိုင်ခွင့်ရှိတဲ့လူတွေကိုမင်းတို့လုံးလုံးမအောင်မြင်လဲထုတ်ပလိုက်မယ်လူလဲဘောလုံးကစားသလိုလဲကစားအဲ့ဘောလုံးကစားတဲ့လူတွေကွာလိုက်ဖိုင်းမှာမဖြစ်တာဆရာရေဟုတ်တယ်မလားပြောမယ်ဆိုရင်အဲ့ဒီအသင်းကြီးကိုယ်တိုင်ကအသင်းကောင်းဆောင်ကလည်းကွာလိုက်ဖိုင်းမဖြစ်ဘူးဘောလုံးလည်းမကစားတတ်ဘူးအဲ့ဒီပါတဲ့ကဘလုံးသမားတွေကလည်းမကစားတတ်တော့ဘယ်လိုလုပ်မလဲအဲ့တော့သူတို့အဲ့ဓာပြဟောင်းမယ်ဖွင့်မယ်နော်အဲ့တော့ကျန်တဲ့လူတွေဖမ်းမယ်ကိုပြိဋ္ဌာန်ကဩဘာမသူတို့ပဲမပြင်ဖမ်းမယ်အကွန်းလေးကကောင်လဲကစားမယ်နော်အဲ့ဒါပဲဟုတ်ဆရာအဲ့ဒါကြီးကတန်ကြီးလဲနေတာဆရာရေဆရာမေးကွန်းတော့ကျွန်တော်အဲ့လိုပဲပြရမယ်မဟုတ်ပါဘူးမရပါဘူးဆရာရေဟုတ်ဟုတ်ဆိုထူးတာကအခုဟိုပြည်တွင်းမှာပြည်တွင်းပေါ့နော်ဖမ်းတာတော့ပြည်တွင်းပေါ့ကျွန်တော်ဒေါ်လာဈေးရွှေဈေးပြင်ဒီဘက်ကောင်မှာကွန်ဒိုဝယ်တဲ့လူတွေပါဖမ်းတယ်ဆိုတော့အဲ့ဒါကတော့ဟိုနည်းနည်းထူးတာပေါ့နော်နောက်ပထမဆုံးဝယ်တာကကျွန်တော်အရင်ပြောပါတယ်ဟိုမင်းအောင်လိုက်သားတွေသမီးတွေဟိုလက်ပဲလေအဲ့ဒါကျတော့မဖမ်းမဲ့နဲ့အခုကျတော့တခြားလူဖမ်းလဲဆိုတော့အဲ့ဒါကျတော့အဲ့ဒါဆရာသူတို့ဥပဒေကထွေးပြီးသားသူတွေပြန်မျိုးတာသူတို့ထိုးပြီးသားဥပဒေကိုပြန်ပြီးမှအဲ့ဒါလက်လူရှိပြီးတော့အဲ့လူတွေတဲခန်းချဖမ်းတာဒါကြောင့်ကျွန်တော်ကစောစောဆရာမေးတဲ့မေးခွန်းကျွန်တော်ကနော်တုံ့ပြန်တဲ့အခါမှာဟိုဘယ်လိုခေါ်မလဲစာလို့မပြောဘဲနဲ့ဗာဒရဆိုင်ရာအချက်လက်နဲ့မပြောဘဲနဲ့ကျွန်တော်ကဟိုပြောလိုက်တဲ့သဘောပါအဲ့တော့ဆရာမေးခွန်းထပ်မိတာတော့ကျွန်တော်အဲ့ဒါတိကျဖြစ်ပြီနော်ဖြေမယ်ဆိုတာကျွန်တော်တို့တိုင်းပြည်ဖြစ်နေတဲ့အခြေအနေရဲ့
သူတို့ရဲ့ရေးဥဆောင်ရွက်မှုเนี่ยကျွန်တော်ရှင်းပြမှာပို့ပြီးတော့ပြီးပြင်မယ်ဆရာအဲ့တော့ကျွန်တော်အဲ့လိုရှင်းပြကုန်ပြီပါဘာကြောင့်ဆိုသူတို့ထုတ်ခဲ့တဲ့ဥပဒေနဲ့ပဲကျွန်တော်ပြောမယ်ဆရာเนาะဇလန်းအစကဘာဖြစ်တယ်လဲဆိုဇလန်းအစကကျွန်တော်လက်ခဏခဏပြောတယ်တဲ့တိုင်းဒီအာဏာကိုမတရားယူတဲ့အာဏာသိမ်းတဲ့ပြဿနာစတယ်စတော့ဘာဖြစ်မလဲပြည်သူလူထုကဆန့်ကျင်မယ်သူတို့လည်းမျှော်လင့်ထားပြီဒါကျွန်တော်ကတည်းကပြောတယ်เนาะစစ်တပ်ကအာဏာသိမ်းတဲ့ဘုံနေဝန်းတော်တော့နည်းနည်းချောင်နေပေါ့ဗျာစအစားဆုံးသိမ်းတဲ့လူကဘာကြီးကလည်းအဲ့လောက်ကြီးဘီးမဆိုင်သေးဘူးအဲ့တော့အဲ့ဒီနေရာမှားခဲ့ပြည်သူပိုင်သိမ်းတယ်တိုင်းပြည်စည်းဝါးရေးကျွန်တော်ခုနကတနက်ပြအုပ်ချုပ်တဲ့အမိန်ပေးတဲ့ comment economy ကျွန်တော်တို့သုံးပါတယ်เนาะအမိန်ပေးစည်းဝါးစနစ်တိုင်းပြည်ရဲ့စုပ်ပြတ်သို့တော့အရင်တုန်းကအချိန်ရှိမျောပြီးချမ်းသာတော့တောင့်ခံတယ်ဒါတော့မလားသူ87ဖြစ်တော့ဖြစ်ဆက်ဖြစ်မဲ့တိုင်းစည်းဝါးကျထွက်သွားတာပဲအဲဘုရားရှင်ကျွန်တော်ခဏခဏပြောတယ်အမိန်ပေးပဲဒီတိုင်းပဲသွားတယ်ဒါပေမဲ့တန်ဆရာထုတ်ရောင်းတယ်ခရိုနီတွေကိုမွေးတယ်မွေးပြီးတော့သူတို့လည်းချမ်းသာအောင်လုပ်တယ်ခရိုနီချမ်းသာအောင်လုပ်တယ်တိုင်းပြည်တော့ဆင်းရဲသွားတယ်အခုဘုံမင်းအောင်လန်ဒီလန်းဆင်းသွားတာပဲအဲ့တော့သူတို့မျောလင့်ထားပြီးသားအဲ့တော့ထူးခြားတာကပြင်းထန်တယ်ကျွန်တော်တို့အရှိန်အဟုန်ပြင်းတယ်ပေါ့ဗျာဒီတစ်ခါအာဏာသိမ်းတဲ့ခါမှာပြည်သူလူထုရဲ့ဆန့်ကျင်မှုကသိပ်ပြင်းတယ်နောက်ဆိုဘလောက်ပြင်းလဲဆရာတို့ပြင်တယ်ကျွန်တော်ပြောဘူးတယ်လက်နက်ကင်တော်လိုင်းကြီးသွားလိုက်ပဲအရင်တော့အဲ့လိုမသွားခဲ့ဘူးရင်းတော့သွားတဲ့တိုင်းရင်းသားနဲ့ဘာကပါလို့ရှိတာဆရာတို့ AB ရှိတယ်နော်အားမရှိခဲ့ဘူးပေါ့ဗျာအဲ့တော့အဲ့မှာအဖက်ဖက်ကကဒါနိုင်ငံရေးစစ်မြေနာနိုင်ငံတကာတော့ထုံးစံတိုင်းကျွန်တော်ခုနပြောပြီးဘူသန်းရွှေအာဏာသိမ်းတဲ့နိုင်ငံတကာတုံးသူတို့လုပ်နေတာလုပ်တယ်လေမြန်မာတိုင်းကမာဗီအောင်ကြလို့လက်နဲ့တော့မဝင်ဘူးပေါ့ဗျာเนาะအဓိကတော့သူတို့ကပညာသားပါပါအဓိကချက်ဖြစ်တဲ့ဘာနာရေးပိတ်ဆို့မှုတွေလုပ်အခုလဲပဲလုပ်မှာဆိုသူတို့မျောလင်းထားတော့ကျွန်တော်ဆန်တဲ့ဆွေးနေဘူးတဲ့အာဏာသိမ်းပြီးတော့အတိအကျပြောလို့ရှိရင်အဓိကနိုင်ငံเจ้าတွေကိုเนาะနိုင်ငံเจ้าတွေကငွေကြေးနဲ့ပတ်သက်လာအသက်သွေးကြောစီးပွားရေးမှာအသက်သွေးကြောနိုင်ငံเจ้าတွေအသက်သွေးကြောအဲ့တော့နိုင်ငံเจ้าတွေအများဆုံးကနိုင်ငံတကာမှာ international currency အသုံးများတာကဒေါ်လာကြီးဟုတ်တယ်မလားနော်အဲ့တော့အဲ့ဒေါ်လာနဲ့ပတ်သက်ဒေါ်လာပိုင်နာကအမေရိကန်နိုင်ငံပိုင်နာဆိုအမေရိကန်လုတ်ပိုင်မှုရှိတာပေါ့ဗျာဆန်ရှင်ပဲကျွန်တော်ပြောချင်တာအဲ့ပိတ်ဆို့မှုလားမျှော်လင့်ထားပြီးသားဖြစ်တော့အဓိကဒေါ်လာနဲ့ပတ်သက်ရင်ဒေါ်လာ exchange rate ပြဿနာကိုသူတို့ကင်ကိုကင်ရတော့မယ်သူတို့သိတယ်စလာနဲ့ကင်တယ်အဲ့တော့ကျွန်တော်ပြောတာမဟုတ်ဘူးတော့ဆရာ warning အထောက်ထားနဲ့ကျွန်တော်ပြောကျွန်တော်တို့ပြောရင်စိတ်ထဲကရှောက်ပြုံးမုန်းလို့ပြောမှာအခုပဲသူတို့ခင်ဗျာကျင်ညာတွေ့တယ်မဟုတ် online ကဘာဖြစ်လို့ Facebook မယုံနဲ့ဘိုးဘာလှုပ်လာမင်းတို့လှုပ်လို့ဘာလို့မလို့အဲ့တော့သူပြောနေတာပြောဖို့ပြီးပြီခုနကကိုထုတ်ပြန်ခြင်းတော့ကျွန်တော်တွေ့လိုက်တယ်ဒါကြောင့်လည်းကျွန်တော်ဆရာနဲ့ခုလေးချက်ချက်လေးလေးဆက်ဆက်လေးလေးနဲ့ကျွန်တော်ပြောချင်တာအဲ့တော့ကောင်းပြီကျွန်တော် war bank ကထုတ်ပြန်တာပဲပြောကျွန်တော်ပြောတာမဟုတ်ထောင်ပြနော်အချိန်လေးနည်းနည်းပေးပါစီအဲ့တော့ကောင်းပြီအာဏာသိမ်းပြီ6လကျော် August လတည်းမှာသူဘာလုပ်လဲနော်ဘိုးဘန်ကနိုင်ငံခြားငွေလေးနှုန်းနဲ့ပတ်သက်ရင်အရင်တော့ကျွန်တော်တို့စာလို့ပြောနေ floating အချိန်လို့ခေါ်ပါတယ်ဆရာဈေးကွက်ကပြောနေတာဟိုရှိနေတဲ့နှုန်းနဲ့အပြင်းအထန်နဲ့အတူတူပဲနော်ဘာမှသတ်မှတ်ဆရာမရှိဘူးအဲ့ဒါကို तू ကဘာလုပ်လိုက်လဲဆိုတော့နော်ဈေးဘွက်ကပေါက်နေတယ်ပေါက်ဈေးကိုအားလုံးသိလေတထောင်ဒေါ်လာတဒေါ်လာထောင်သောင်းဝန်းကျင်ရှိတာဟုတ်အဲ့ဒါကို तू ကလေ तू ကချုပ်လိုက်တယ်ပေါ့ဗျာအဲ့တော့ reference rate ကိုခေါ်တယ်ဗျာကျွန်တော်တို့စာလို့ကနော်အားလုံး5မျိုးရှိအဲ့5မျိုးကျွန်တော်အသေးစိတ်ပြောအဲ့ဒါဆိုဆရာပေါ်သွားမယ်အဲ့ဒါကိုကျွန်တော်တင်ပြဆွေးနွေးပြအဲ့တော့ရင်းဆုံး तू ကအဲ့ဈေးဘွက်ကပေါက်နေတဲ့ floating exchange rate ကို तू ကန့်သက်ဈေးလုပ်သွားတော့သူတို့စာလို့ကခေါ်တာနိုင်ငံတကာမှာနော်အသုံးများတယ်ကျွန်တော်ဘောကပြတယ်အသုံးမပြောချက် CY သုံးပေါ့ဗျာ reference rate လို့ခေါ်ပါတယ်ဟုတ်အဲ့ reference rate ကဘယ်လို1100တန်းမှလိုက်တာဟုတ်နကဲော်6လကြာတဲ့ခါအာနာသိမ့်ပြီ6လတွက်ကြည့်ဖေဖော်ဝါရီတည့်ရက်မှာသိမ့်နေနော်ဩဂတ်စ်လထဲမှာဆိုတော့6လမနေဘူး6လမျောလင့်ထားပြီးသားပိတ်ဆို့မှုလာမဆိုသိတယ်ကျွန်တော်ခဏခဏပြောဦးသေးစိုးဝင်းကိုရဂိမ်းဆိုင်ပြောခဲ့တာမဟုတ်လားဒါမဲ့မျောမြင်နေနော်သူတို့မြင်နေဖြစ်လဲဖြစ်ကောအဲ့တော့အမေရိကန်ဒေါ်လာကို1100နဲ့တတ်မလဲ reference rate ခေါ်ပါလေနော်အဲ့တော့ဘာဖြစ်လာလဲအပြင်မှာပေါက်တဲ့ဈေးကဆရာကျွန်တော်ခုနပြောလို့ပေါ့3000လောက်ဖြစ်သွားတယ်တော်လောက်กว่าွားတယ်ဆရာနော်30%ဆောက်အဲ့လိုတက်သွားတဲ့ခါကျမဖြစ်တော့ဘူးနော်အပြင်ဈေးနဲ့အပြင်နှစ်မျိုးဖြစ်မသွားဘူးလားဟုအတ်ပြင်ဈေးဆိုတော့ parallel exchange လို့ခေါ်တဲ့ကျွန်တော်တို့ကတတ်မှတ်ဈေးနဲ့အပြင်ဈေးပေါ့ဗျာနှစ်မျိုးဖြစ်သွားအဲ့ဒီအချိန်မှာဒါမဲ့အဲ့ပြဿနာတက်လိုက်တဲ့ခါကျတော့ distortion ခေါ်ဈေးကွက်ကြီးကနော်နိုင်ငံเจ้าကိုဘာနာရေးနဲ့ပတ်သက်တဲ့အပေးယူသွားတာဈေးကွက်ကြီးကဟန်ဒါတွေဖြစ်လာတာပေါ့ဖြစ်လဲဖြစ်ကုန်ခုနဆရာနဲ့ကျွန်တော်နဲ့ဆွေးနွေးတယ်လို့ဘာလို့လာလဲဆရာသူတို့နော်အဲ့ဒေါ်လာရောင်းတဲ့ဝယ်တဲ့လူဖမ်းတယ်မဟုတ်လားနော်ဈေးကွာလားဟာမင်းတို့ဈေးကွာလို့ငါတို့တမန်ဈေးမလုပ်လို့အဲ့တော့ဘာဖြစ်လာလဲဆိုတော့ကျွန်တော်ချုပ်ပြောပါမယ်အဲ့တော့ဘာဖြစ်လဲကုန်သွယ်တဲ့အခါမှာလိုက်ကန့်သတ်ပြန်ဘယ်လိုကန့်သတ်တယ်ဆရာမင်းတို့နော်နိုင်ငံညာ export လုပ်လို့ရလို့ရှိရင်ငါတို့ကို65%လဲ1100နဲ့လဲနော်အပြင်မှာတော့သူကအပြင်ပေါက်စင်းတော့65 35တော့လဲပေါ့ဆိုတော့ဘာဖြစ်လာလဲကုန်သွယ်နှုန်းကြတမျိုးဖြစ်သွားပြန်ရောနော်အဲ့တော့မနာဘူးလားအဲ့တော့ तू ကအပြင်မှာပေါက်နေတဲ့3000ထားပါတော့ဗျာ3000 1100ဆို900 तू ကမိုက်ကျခွဲရတာဘိုးဘန်ကစကားစားပေါ့နော်စကားစားကိုစားဘိုးဘန်လို့ရတယ်
အဲ့လိုနည်းနဲ့တော့လှုပ်လာတဲ့ခါကျတော့အဲ့ဒီပြဿနာဖြစ်တော့အဲ့ဒီပြဿနာဖြစ်သွားခုနပြောသူတို့ပါလေနိုင်ငံသားဝင်ကြီးကြီးကော်မတီဥက္ကဋ္ဌတွေကခန့်တာပေါ့ဗျာဆရာတော်မေးဘူးတဲ့ကျွန်တော်အဲ့ဒါလေးစမပြေဘူးလို့ကျွန်တော်ပြောခဲ့တာမှတ်မိပါပါဆရာနော်အဲ့သူမမုံမြင်ထွန်းလားအဲ့ဒီမှာဒီကောင်လက်စားတွေထုတ်ကြအဖမ်းကြစီးကြရန်တော်သိမ့်လားရန်တော်ဆိုးလားစားပါပြောချင်တာကအဲ့လိုဖြစ်လာတဲ့ခါမှာသူကထပ်ပြီးတော့အဲ့ပြဿနာကြီးရှုပ်လာတယ်ကလူဖမ်းနေတာနဲ့ဒါမရပါဘူးနော်မပြေလည်ဘူးလေမပြေလည်တော့သူဘာလုပ်လဲဆိုတော့နောက်တစ်မျိုးဖြစ်ပြန် online interbank foreign exchange platform rate ဟောလာပြန်ကုန်အဲ့တော့၃မျိုးဖြစ်မသွားဘူးလားဆရာနော်အပြင်းပေါက်ဈေးကန့်သတ်ဈေးနော်ခုန online interface ဆိုနေဘန်ချင်းချင်းသွားတာအဲ့ဒါကဘယ်လောက်လဲဆိုတော့အဲ့ဒါကကျွန်တော်တို့2900နဲ့2950ဒီဇင်ဘာ5ရက်ကပြီးခဲ့တဲ့2023အကုန်မှာကျွန်တော်စောစောအတင်းပြဘူးတဲ့2022မှာနော် FATF ကစပြီးတော့ဘဏ္ဍာရေးနဲ့အရေးယူလိုက်တဲ့အခါမှာနော် JP Morgan Bank ကသူတို့ကခုန clearance မကင်တော့ဘူးဖြစ်တဲ့အပြင်ဘန်ဘိုးဘန်တစ်ခုသူတို့ရဲ့ဘိုးဘန်မို့ sorry MTD နဲ့ MIC ကိုပိတ်လိုက်တယ်မလားပိတ်လဲပိတ်လိုက်ပေါ့အဲ့ဒီမှာပိတ်ရုံနဲ့သူတို့ကဒါစပိုင်မဲ့ရှိသေးတယ်ဒါပေမဲ့သူတို့နဲ့ဒီလုပ်တဲ့အထူးသဖြင့်စင်ကာပူက UOB Bank ကဘာဖြစ်လဲမင်းတို့နဲ့ငါတို့မလုပ်တော့ဘူးအော်တိုဘာစ2020အဲ့ဒီမှာပြာပြာတဲ့တော့ကျွန်တော် event ကိုပြောနေရနော်ဆရာမေးကိုတခါတည်းဖြေပြီးဖြစ်တော့ကျွန်တော်ရှိနေတာနော်ဆရာအဲ့တော့အဲ့ဒီမှာတော့အဓိကဆို UOB UOB အပြင်နောက်တော့ရှိသေးတဲ့ဘာနေ၄၅ခုတော့ထိုင်းရတစ်ခုရှိတယ်ဂျပန်ရှိတယ်နော်အထူးသဖြင့်တော့စင်ကာပူကအများဆုံးအားကိုးတာဟိုသူတို့ crony နဲ့သူတို့စကားစားအဓိကတော့ crony ကုန်တယ်တွေပေါ့နော် crony ဆိုကုန်တယ်ဆိုတာ business နာမှာ crony များပါတယ်ဆိုတော့အဲ့ဒါတွေကဟိုဘာကမင်းတို့ငါတို့ဒီမလုပ်တော့ဘူးပြောနေတာ restriction တွေပေးလဲပေးလာဟိုနောက်ထပ်ဘာလို့ပြောလဲအဲ့ဒီမှာလည်းသူတို့ဒုက္ခရောက်တော့အဲ့တော့ခုနကျွန်တော်ပြောတဲ့ online interbank နော် interbank ဟဲ့တို့မျိုးအဲ့ဒါကိုလုပ်တော့2100ရဲ့အပြင်မှာပေါက်တဲ့ဈေးရဲ့အဲ့ဈားလေးပေါ့နော်ဈားလေးရပါဆို5%လောက်ဟိုဟို rough ဟိုပေါ့ floating လောက်ထားပြီးမှ2900နဲ့2950ဒီဇင်ဘာ9ရက်နေ့မှာပေါ်တက်မှလိုက်ပြန်ဒါမှပြဿနာပါလို့ဆိုတော့ importer exporter ကတော့ export နိုင်ငံခြားပို့လဲတော့နိုင်ငံခြားကိုရတယ်ဗျာဒေါ်လာထားပါနော်ဒီက30ကဒေါ်လာရရတဲ့အခါပါဖြစ်တယ်သူကိမဆိုင်ဘူးလေသူတည်းစအဲ့ဒီကသူကစစ်တပ်ဘေးဒါတွေ့ချိန်မကိုက်တော့နှီးမျိုးစုံရှောင်တာလည်းရှိမှာပေါ့ခုနက correction တွေပါလာဒါပြဿနာပါလို့ဆိုတော့သွန်းကုန်သွန်းနေလူသွန်းကုန်ဆိုတာကဘာလဲဆရာပြည်တွင်းမှာပြန်လို့တယ်ဆောက်လုပ်ပစ္စည်းတွေရှိမယ် raw material တွေရှိမယ်အစားအသောက်တွေရှိမယ်ဒါစီလောင်စာတွေရှိမယ်ဆရာအဲ့လူတွေကြတော့ဘာနဲ့သွားကူနိုင်ငံခြားငွေပေးရဘာနဲ့သွားပေးမလဲပြဿနာတက်ပြီအဲ့တော့ဘာအဲ့ဒါကြောင့်မလို့တို့ကအဲ့ဒါဘာဖြစ်လဲဆိုတော့တီထွန်းတာခုနပြောတဲ့ interbank နဲ့တီထွန်းပြီးတော့ငါတို့ကထုတ်ရောင်းပေးမယ်တစ်ဖက်ကလည်းဘယ်လိုရောင်းလဲအရေးကြီးတဲ့ကုန်စည်တွေတတ်မှတ်တယ်ကျွန်တော်အချိန်မပြောတော့ဘူးဆရာနော်စာလိုသိဖြစ်သွားမှာဆိုအရေးကြီးကုန်စည်ဆိုဘာလဲဆိုတော့အခုနပြောတဲ့ဗမာပြည်အဲ့ဒီမှာဓာတ်ဆီဈေးတွေဒီဇယ်ဈေးတွေတက်နေပြီဓာတ်ဆီဒီဇယ်သွန်းတဲ့လူတွေနဲ့အစားအသောက်အထူးသဖြင့်စားအုပ်စီနော်စားအုပ်စီအဓိကအဲ့တော့ import လုပ်တဲ့အပိုင်းမှာအဲ့ဒီနှစ်ခုတော့ဘန်ကနေထုတ်ပေးမယ်ဆိုလုပ်တယ်မလား။ဒါထဲမှာကျွန်တော်ကပြောရင်အများကြီးတို့ဘွန်နေထုတ်ကြောင်းဘာညာလုပ်တာချစ်တားလိုက်တားလိုက်တော့ဆရာရေ။အဲ့တော့အဲ့လိုဖြစ်တော့ exporter ကတော့သိပ်ပြဿနာနည်းတယ်။နော်။ဘာလို့ဆိုတော့ဒေါ်လာနဲ့ဒါလည်းရတယ်။အဲ့တော့ importer ဒေါ်လာမရှိဘူးသူကလဲပေးရမှာဘိုးမန်လဲမပေးနိုင်တဲ့အခါကျတော့ပြဿနာတက်တယ်။အဲ့တော့ကဘာဖြစ်လဲဆိုတော့အပြေမှာပြန်အားကိုးပြီးတော့အဲ့တော့သူကပြောင်းပြန်ရော65မလုပ်တော့ဘူး50ထားမယ်။ဟောလုပ်လာဗျာ။50%ငါတို့လဲပြီလဲနောက်တစ်ခါဖြစ်အောင်35ဖြစ်ပြောချင်တာကအဲ့ကြားတဲ့ဘိုးဘန်ကဘာဖြစ်လဲချက်လဲနေတယ်ဒါကြောင့်ကျွန်တော်တို့ကရေကြီးကြီးပြောတာဘိုးဘန်ဒီသူ့တောင်းကိုသူမလုပ်ခဲနဲ့ဈေးကွက်ထဲမှာငွေကြီးမှာပြန်ပြီးတော့ပါ intervene လုပ်တယ်လို့ကျွန်တော်ပြောဝင်ရောက်ဆော့ဖက်တယ်အဲ့ဒီအမားတွေကဆက်ဆက်ကျူးလွန်လာတယ်လို့ကျွန်တော်ပြောတာဟုတ်ပြီအဲ့လိုဖြစ်တော့နိုင်ငံတကာပိတ်ဆို့မှုကြောင့်ပြဿနာအကျတဲ့ဖြစ်မှာသူရှောင်းလွှဲနေတယ်သုံးတဲ့ခါမှာဘိုးဘန်ကြီးကနော်အရက်စကားပြောနက်လက်ပလက်လောက်လာတော့ပါဗျာဥရေတွေထုတ်နော်သူတို့စကားနဲ့ဥရေတော့ညီဥရေနဲ့ညီတော့ပါလေမိတ်အဲ့လိုပဲကျွန်တော်တောင်းမရစေတော့အဲ့ဒါတွေရှောက်လို့တော့ reasonable မဖြစ်တော့အဲ့တော့ဈေးကွက်ကြည့်ရည်ဟာကိုယ့်လောက်ကမှဖြစ်တယ်အဲ့ဒီ impact တွေဝင်တဲ့အခါမှာခုနကကျွန်တော်ပြောလို့သူကမလုပ်လေတနက်ပြပြီးတော့မှဖမ်းနဲ့စည်းကြပါနဲ့ဝင်နေဝန်းဆက်ကြတယ်လမ်းစဉ်ဇူးစကားလမ်းစဉ်လိုက်တာဟုတ်ပြီအဲ့တော့အဲ့ဒါလည်းပြေးလာမပြေးလေတော့သူမလုပ်လေဆိုဆရာတို့အားလုံးသိတယ်ဒေါ်လာကိုမိခုမှုအာဒေါ်လာလုတ်တယ်ဘွားကဲရက်စကားဟာဒေါ်လာအမေရိကန်ငါတို့ချကိစ္စမရှိဘူးဟောဇော်မဲလို့တော့ငိမ့်လိုက်ပြောတာပဲမဟုတ်လားမရငါတို့ကတော့ရွမ်းကိုအားကိုးမယ်တရုတ်အားကိုးမယ်ပေါ့ဗျာနော်တရားအထုတ်မတရုတ်အားထားတရားအထုတ်မယ်နော်ပြီးရင်ထိုင်းဘတ်ကိုသုံးမယ်ပြီးရင်မလုပ်မလဲဟိုကရူဘီဘော်လာထွက်မှာကြီးရသုံးနေငါအဲ့ဒီမှာဘိုးဘန်ဘာဥက္ကဋ္ဌလားဒုက္ခလားသူတက်တက်ပြောနေတာမပြောလားကုန်သေးရှင်အဲ့လိုပဲပြဿနာတွေသူတို့ဝင်ရောက်ဆက်ဖက်ပြီးလုပ်နေတဲ့ခါမှာအချုပ်ထပ်ပြောပါမယ်အခုလာမေးခွန်းရောက်လာပါအဲ့ဒီတော့နိုင်ငံညာဝင်နေပတ်သက်ရှင်အချင်းရက်ကတိတ်အရေးကြီးတော့အချင်းရက်ပေါ့အခုကျွန်တော်၄မျိုးတင်ပြခဲ့ဥပဒေတွေထုတ်ပြီးတော့အမျိုးမျိုးလုပ်တော့အကုန်လည်းမလုပ်ရမှမသိဘူးမျက်စိတွေလဲနေညီမျိုးစုံနဲ့တခါတချို့ချက်ကိုခတ်
နော်ဆိုတော့အဲ့ဒီပြဿနာဖြစ်တဲ့အခါတော့လုပ်ငန်းကမตายရတော့ပြီးတော့မှဟော business man တွေကလုပ်ငန်းလုပ်ဖို့ပုံသွဲဖို့မဲ့ဘယ်လုပ်ငန်းကြီးကြီးအဆင်မပြေတဲ့အခါဘာဖြစ်လာလဲအဲ့တော့ဒီငွေကိုရင်းဖို့နှီးဖို့သူတို့စဉ်းစားပြီလေတစ်ဖက်ကအဲ့လိုပြဿနာကြောင့်မြန်မာငွေတန်ဖိုးတွေကကျတယ်ကျတာဒေါ်လာကြောင့်ကျတာရှိသလိုပြည်တော်မှာအသုံးစိတ်တွေများလို့ရိုက်ထုတ်လို့ပရိသမန်လေးခေါ်အဲ့လိုဖြစ်တဲ့အခါကျတော့ပြဿနာတွေတက်လာတော့ဘာဖြစ်လဲဆိုတော့ပြဿနာတွေကနော်ပြည်သူလူထုကစဉ်းစားသူကကုန်တယ်တွေပါအောင်အဲ့ဒီတော့ငါတို့ငွေတန်ဖိုးကလည်းကျတဲ့အခါကျတော့နောက်တစ်ချက်ရှိတယ်ကျွန်တော်ပြောအထောက်ထားလည်းကျွန်တော်တင်ပြကုန်ပြီဒီပုဂ္ဂလိကဗန္ဒီနဲ့ပတ်သက်လာရင်ဘူမန်းဝင်ရောက်ဆွတ်ဖက်တဲ့ကောင်မှာပုဂ္ဂလိကဗန္ဒီအပေါ်မှာပြည်သူလူထုရဲ့ပုဂ္ဂလိကဗန္ဒီအရေးကြီးတယ်နော်သူကငွေချင်းငွေထုတ်ပြစ်တဲ့အပြင်အားရတွေကအလုပ်လုပ်တဲ့အပိုင်းမှာအရေးကြီးတဲ့ကောင်အာဏာသိမ်းလာနေမျှော်လင့်ထားပြီးတော့သူကဘူပုဂ္ဂလိကဗန္ဒီဘူမန်းလိုက်တော့လို့သူကချက်လဲတယ်မို့လားနော်အဲ့တော့ပြည်သူလူထုကမယုံတော့မယုံတဲ့အခါကျတော့ဗန္ဒီငွေထုတ်တဲ့ကောင်ဘဲခရက်စစ်ဖြစ်မှာဆိုတော့ဗန်ဝင်သူကပါလို့ထိန်းချုပ်တယ်ဘူမန်းကြီးကထိန်းချုပ်ပြီးအမိန့်နေပေးတယ်အဲ့တော့လူထုကမယုံဒါပေမဲ့2023မှာရကဘာပြန်ဖြစ်တယ်ဒါပေမဲ့ခုနအချုပ်ကပါလဲဆိုရင်မြန်မာနိုင်ငံတွန်းမှာရှိတဲ့ကြက်ငွေတန်ဖိုးကကျကျလာဒေါ်လာခုနနှုံနဲ့ပြန်ဆက်ဆက်ကျွန်တော်တင်ပြတာနော်အဲ့တော့လူထုကဘာဖြစ်လဲဘာမယုံတော့ဘူးဆရာအရင်တုန်းကတော့မှန်တယ်အာဏာနဲ့တုံးလို့ယာယီအားဖြင့်ဗန်မာထားတဲ့အငွေတွေကနည်းသွားပြီးမှ2020ကနေနော်2020လောက်မှာနည်းတယ်ဒါပေမဲ့2023လောက်မှာအဲ့ဒီပုဂ္ဂလိကဗန်တွေကနေပြီးတော့မှဘူဗန်နဲ့ထိန်းချုပ်ပြီးတော့ထိန်းကွန်ထရိုးလုပ်ပြီးတယ်ပေါ့ဗျာတိုင်းပြည်စုအုပ်ဗန်တွေ present မဖြောင်းလို့တော့ကျွန်တော်တခုတည်းကကြွပြောက်လို့ပြဒါ ADB ရလာတဲ့ကဏ္ဍအရာဟုတ်အဲ့တော့ဗန်တွေဟာပြည်သူလူထုကဗန်မှာပုဂ္ဂလိကဗန်တွေမှာအောက်ဝင်ဆိုသိအရေးကြီးတယ်အောက်ဝင်မှာနှစ်မျိုးရှိတယ်နော် demand deposit နဲ့ time deposit ခေါ်တယ်စာလို့ပြောပေးရတယ်နော်စီးရှင်အောက်ဝင်နဲ့အချိန်ပိုင်းအောက်ဝင်ခေါ်ပါတယ်ခင်ဗျအဲ့ဒီမှာရတဲ့ကဏ္ဍအရာကိုကျွန်တော်ပြောမယ်အဲ့တော့ဘာဖြစ်လဲဆိုတော့အဲ့တော့ပြည်သူလူထုကနော်ပြည်သူလူထုကပုဂ္ဂလိကဗန်တွေမှာအဲ့ဒီဗန်အပ်ငွေဟာနော်2021မှာသူတို့အာဏာမသိငွေရများခဲ့တယ်ကျွန်တော်ခုနတင်ပြပြီနော်ဟုတ်ဗန်မှာငွေအပ်တဲ့ပြည်သူလူအပ်တဲ့ငွေကကျပ်ဘီလီယံပေါင်းတစ်သောင်းကျော်ကျော်ရှိတယ်ဆရာဟုတ်အာဏာလည်းသိရောခုနဗန်သူတို့ဝင်ဆွတ်တဲ့ခါဘူဗန်ကဝင်ဆွတ်တယ်ဆွတ်တော့ပုဂ္ဂလိကဗန်ငွေထိုးကခက်တယ်ပေါ့ဆရာရေနော်ခက်လဲခက်ကောဗန်ကိုသိမယုံတဲ့ခါဘာဖြစ်လာဆိုတော့လူတို့ကငွေကဗန်ပြန်ထုတ်တော့2022ခုရောက်တဲ့ခါကျပ်ဘီလီယံပေါင်းက9,800လောက်ရှိတော့ကြားပါ3ဘီလီယံလောက်ကျမတော့ပြောချင်တာဗန်အငွေနဲလာတဲ့ခါဒီပုဂ္ဂလိကဗန်ရဲ့ပြဿနာကဘာဖြစ်လဲထုတ်ရှားနိုင်ဆုံးကနဲလာအဲ့ဒါလေအကျိုးဆက်တစ်ခုဖြစ်တယ်ဆရာအဲ့လိုဖြစ်တော့ကျွန်တော်ဆက်ဆက်ပြောပါမယ်နော်ရှင်းသွားရင် sorry ပါဆရာအဲ့လိုဖြစ်တဲ့ခါမှာပြည်တွင်းမှာအဲ့လိုအကျတဲ့ဖြစ်တယ်ဗန်နေကျတဲ့ဖြစ်တယ်အငွေတွေနဲတယ်ငွေတန်ဖိုးတွေကကျတဲ့ခါဘာဖြစ်လဲဆိုတော့ခိုင်မာတဲ့ဟာကိုသူတို့ဒါပြည်သူကသွားမှာပေါ့ဒေါ်လာအခိုင်မာဆုံးအဲ့တော့ဒေါ်လာကိုလိုက်ပြီးမှာဝယ်မယ်ဒေါ်လာလည်းအကန့်အသတ်ရှိတယ်ထုတ်လို့မှုတွေပို့ဆောင်မှုတွေခုနပြောတဲ့ပြဿနာရှိတော့ဟုတ်ဒေါ်လာမရတယ်ဘာလိုက်လဲဆရာရွှေဝယ်ရွှေကိုလိုက်ရွှေတွေတက်နော်ရွှေရလည်းအကန့်အသတ်နဲ့ရှိတာရွှေတော်တော်တက်တယ်နော်အခုကဟုတ်တယ်အဲ့လိုဖြစ်တဲ့ခါကျတော့ဘာဖြစ်လာလဲဆိုတော့ကောင်းပြီရွှေရလည်းအကန့်အသတ်ရှိတဲ့ခါကျတော့သူတို့ကိုယ်တိုင်အဲ့တော့တိုက်ဆန်တွေကိုဘာဖြစ်လဲဆိုတော့သူတို့ကအမိန့်ထုတ်တယ်ဒါကြည့်ဆရာလာပြီးကျွန်တော်ပြောမယ်ဟုတ်account transfer rate ဆိုတဲ့ငွေလင်းနှုန်းတစ်ခုပြန်ဖန်တီးပေးအဲ့တော့၅မျိုးဖြစ်မသွားဘူးလားဟုတ်ဟုတ်အဲ့တော့ account transfer rate ဆိုတာဘာလဲဆိုလို့ကျွန်တော်ဖတ်ပေးပြမယ်ဆရာဒီမျိုးကရေးသိပ်ကြည့်လို့ပါအဲ့ဒါဘာလဲဆိုလို့ရှိရင်နော်ခုနကျွန်တော်တင်ပြခဲ့တဲ့ပို့ကုန်သွင်းတဲ့လူတွေပို့ကုန်အတွက်လိုအပ်တာတွေရယ်နော် condo condominium purchase ဟောဟုတ်ခွန်တော်လာဟုတ် condo ဝယ်တဲ့လူတွေပါတရားဝယ်ဝယ်ခွင့်ပေးတာနော်ဆရာအဲ့ဒါ outside ကျွန်တော်ဖတ်ပြမယ်အဲ့တော့အဲ့လိုနော် import အတွက်မားတွေနဲ့ individual overseas making payment နိုင်ငံသားမှာနော်ပေးเสียရှိတာတွေအတွက်တဲ့အဲ့အတွက် account transfer တွေကိုသုံးပါဒီဘိုးဘန်ကိုယ်တိုင်တရားဝင်ထုတ်ခဲ့တာနော်အဲ့ဒါဘယ်နှုန်းကလဲဆိုတော့ခုနကျွန်တော်ပြောတဲ့2023ထဲမှာဟုတ်အဲ့ဥပဒေအရာအဲ့တော့အဲ့လိုနိုင်ငံသားကိုနော် individual ဆိုတာလူပုဂ္ဂိုလ်တူချင်းတွေပေါ့ဗျာအဲ့ဒါတွေကနိုင်ငံသားမှာ overseas making payment ဆိုတာနိုင်ငံသားမှာပေးเสียကမ်းเสียရှိရင်မင်းတို့အတွက်အဲ့ account transfer rate ကိုသုံးပါ2100မဟုတ်ဘူးနော်တတ်မှတ်လေ account transfer rate ပေးပဲအဲ့ဒါဘာတွေလဲဆို education နဲ့ medical treatment relocation and condominium purchase outside ဟုတ်အဲ့ဒါဖြေပဲဆရာသူတို့ကိုယ်တိုင်ထုတ်ထားတာအဲ့ဒါဘာလို့ outside ဖဆိတ်ုလမြန်ဲမာပါနိုင်ငံပြင်ပမှာမြန်မာနိုင်ငံပြင်ပမှာ condominium တွေဝယ်ခွင့်ပေးထားတာဘိုးဝယ်ဘခွန်င့်ကပိုေယ်းတပိြုီင်ပပေးါတာဦးမအဲ့ဒါပသေူးရဝင်ယ်ချင်ရတာလေဝယ်ခွင့်ပေးမှာခုကဘာလို့ဖမ်းလဲ yes အဲ့ဒါလာတော့ပဲဒီနော်အဲ့ဒါကျွန်တော်ဖြေမယ်ဒါကြောင့်ကျွန်တော်အထောက်ထားပြောဘာလို့ဟိုဘောမတွေကကျွန်တော်ဟာဒီကောင်ရှောက်ရှောက်ပြောတယ်ပြောလို့ကျွန်တော်အထောက်ထားနဲ့ဆက်အောင်ပြောတာဆက်အောင်အာကိုနဲ့ဆက်အောင်အာကိုနဲ့ပေါ့ဗျာ
တင်တင်တင်ပြတာကျွန်တော်ပထမတည်းရောက်ပြီးဟုတ်ဟာဒီကောင်ကဘာဖြစ်လို့ညာဘူးကူလည်းသူတို့ပြောတယ်ဘူပန်ကိုယ်တိုင်ကိုကနိုင်ငံသားမီဒီယာတွေဖိဆိုင်လည်းပါမှာကိုကလေးလေးတွေ individual မှာဒီကောင်တွေဘုကပြောတယ်ရောက်ပြောတယ်ကို level နဲ့ကူဗျာအစိုးရတရားဝင်ဘိုင်းတစ်ခုကခင်ဗျာ online ရောက်ပြောတယ်ရောက်ပြောတယ်ဆိုနေသူတို့ level ကြီးတော့ဒါကျွန်တော်တိတ်လွန်လာလို့ပြောတာဆရာတို့လည်းပြောမှာကျွန်တော်လည်းပြောကျွန်တော်ဆိုလည်းဆဲနေကျွန်တော်သိတယ်ကျွန်တော်ဂိမ်းမဆိုင်ပါဘူးပြောချင်တယ် point ဟာကျွန်တော်တို့ပြောနေတာတွေအထောက်ထားနဲ့ပြောနေအထောက်ထားတောင်မှကမ္ဘာအဖွဲ့စည်းကမ္ဘာဗန်လို့ ED ပြီးတော့ကိန်းကနန်းနဲ့ကျွန်တော်တင်ပြတဲ့အပြင်အဲ့ဒီကသူတို့ထုတ်ပြန်တဲ့အမိတ်ကိုကျွန်တော်ပြောနေဟုတ်ပြီချက်မေးခွန်းကျွန်တော်ပြေချေးသွား sorry နော်ဆရာအဲ့တော့ဒီဥပဒေအရဆိုရင်ကိုပဲနော်ဘာဖြစ်လဲဆိုလို့ရှင်နိုင်ငံသားမှာကွန်ဒိုတွေဝယ်ခွင့်သူတို့ပေးထားတာပေးထားပြီးတော့ such transaction rate are flexible and negotiated between bank and customer ဟောအဲ့ဒါကြီးပဲအဲ့ဒီတော့အခုစကခုနဒါကြောင့်ပြောသူထွေးပြီးသားသရွေးကိုပြန်မြူတယ်ဆရာဘူမမသူလဲသူ့ပဲ့လေဘူမဆိုတော့သူခိုင်းတာလုပ်နေရတာအဲ့တော့သူတို့ထောက်ထားဥပဒေဘာလို့မင်းတို့ခုပြန်အရေးကြီးလဲအဲ့ဒါလည်းပြန်ပြောရမှာလေအခုဖမ်းပြီကျွန်တော်ဘသူ့ဘက်မှလိုက်ပြောတာမဟုတ်ဘူးသူတို့ထုတ်တဲ့ဟာကိုလုပ်တယ်ကောင်းပြီဘာလို့ထုတ်တယ်လဲဆိုမေးခွန်းဆရာမမေးလို့ကျွန်တော်ပဲဖြေလိုက်တော့အဲ့ဒီအမိန့်ထုတ်တယ်ဆိုတာခုနစကစမင်းအောင်လိုက်သားသမီးတွေဝယ်ဖို့ထုတ်ပြီးတာဗောဗျာအထောက်ထားမိနေပြီလေဆရာမဟုတ်ဘူးလားဆရာတော့အင်တာဗျူးသလားမသိဘူးထွန်းမင်းလာဟလုတ်ားလပာါပလထာမပေးကောပါဟုတ်တယ်အဲ့ဒါကျွန်တော်ကဖြေတာခင်ဗျာအဲ့မေးလို့ခုဖြေလိုက်တာ sorry သားသမီးเนาဝะယ်ကဖျိွုန့်လတိอုนက်เทนุีบ่ยพี่တော့သူမျိုးဝယ်มาอีပြလန်ေပြန်ဖမ်းတာပေါ့အဲ့ဒါဟုတ်ไอ้ตุ๊ดาตะมี้ดิเนาะอุบัติอย่าเนาะ eligible ဖြစ်အောင်เนาะတရားဝင်အောင်ဒီဥပဒေကိုဘိုးဘာထုတ်ပေးထားတာไอ้အတွက်တော့ตุ๊ดาตะมี้เนี่ยဘန်ကောက်မြို့လွယ်ကမှာတရင်နာနာဆရာတို့ပဲပေါ်တာပြောပြတာမို့လားဟုတ်တကျွန်ယ်တော်မှတ်မိလိုက်တယ်အဲ့ဒီနာဘိန်းရသာထွန်းမင်းလန့်နဲ့ဟုတ်မဲเนလาာะလည်းတူတူအဲ့ဒါဝဒေီးပထါားတတော့าตะคมุี้มเนี่ายเอาลูกพันธุ์เลยได้จ้ะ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 เออไอ้อะไรจ้ะไม่รู้จนคุณน่ะเสียเมงคนชุบเปล่าบ่เนาะชี้ตัวล่ะจ้องมันมาดิตาเตะๆจะแล้วเปล่าปะโหลลูกพี่ดูลูกๆแล้วตีปูโหลลูกโหลลูกตูรู้โกไรหาดีกองนี่หาซีไม่ชีกำชีเนาะไอ้ลูกเว้ยจนต้องมีกว่าเสียมาล่ะมาล่ะเนี่ยอ้าวมาม้าบ่เปียอ๋ตูเนี่ยเล็กกระดงตองมวยผิดเดอคุณน่ะตัดสายตาวนชี้เดดูก็တော့ตูรู้ทุบได้อุบิสอโบบานแม้จนมาเปล่าออกมาบ่เนาะตูรู้ทุบได้เตียงวนทุบได้อเมนนี้กูไม่ตีอย่างซ้อมบีไอ้หลูดิโอก็พ้านเลยโซรခင်ဗျစဉ်းစားဒါကြောင့်ကျွန်တော်ပြောရတာသူတို့ဒီမနော်ဥနေဝင်ခက်ခနေရကိုမလောက်တတ်မကင်နဲ့တရားခံချပါလေနော်လူတွေကိုအကြောက်တဲ့အောက်ဒါကြောင့်ကျွန်တော်တို့အမြဲတမ်းသုံးတာကွန်မန်အီကွန်သွားတယ်တနပ်ပြလုပ်တယ်ပြီးတော့ကိုပြောဥဒ္ဒစကားနော်ကိုထုတ်ပြီးသားဥပဒေကိုလေးစားလိုက်နာမှုမရှိတဲ့လူကပြည်သူတို့ကြောင့်ဥပဒေလိုက်နာတယ်သူတို့ကမလိုက်နာဘူးဆိုသူတို့ကအတ္တကြီးလာဒါကြောင့်မလို့ကျွန်တော်ပြောချင်တဲ့ point ဒီတိုင်းပြည်ကို